အဘာဘုံမင်းကောင်တဏန်းနဲ့အမင်းမေဝနာနဲ့တိုင်နှန်းရှင်များတဲ့အတိတ်ထံအောင်နန်းဦးစီရီတော်မြတ်တဲ့အမတော်မြာနန်းတွင်အမေပုတ်ပန်းမယ်တော်အမတော်စောမွန်လာအဘအောင်မင်းကောင်နဲ့နော်အဘမြင်းပြူရှင်နဲ့ပခန်းကိုကြီးကျော်